မင်းအောင်လည်းကဒါလူကြီးတော့အနူပေါ့နော်စားချင်တော့တူနဲ့ဆိုဒါကျွန်တော်မနေ့ကပေါ့နော်မင်းအောင်လည်းသူ့ကိုသူသမရယာရူပြန်ပေးလိုက်တယ်ဆိုတော့ဟာနဲ့ပတ်သက်ပြီးတော့ကျွန်တော်လည်းစိတ်ထဲရှိတဲ့အတိုင်းပေါ့နော်ကောကောကွင်ကွင်ကျွန်တော်တည်ရတဲ့ဟာလေးနဲ့ကျွန်တော်စာလေးရေးပြီးတော့ post တင်လိုက်တယ်ပေါ့နော်အာလူကြီးတော့အနူစားချင်တော့တူနဲ့ဆိုပြီးတော့တင်လိုက်တယ်အဲ post အောက်မှာလာပြီးတော့ကျွန်တော်ပြည်သူတွေကရေးထားတဲ့ဟာလေးတွေပေါ့နော်အဲသူ့ကိုဘလောက်တောင်မုန်းတီးနေတယ်လဲယွန်ရှာနေတယ်လဲသူ့ကိုတကယ်ငပိုးကြီးလို့ဘယ်လိုမျိုးတွေတောင်ပြောပြီးတော့တတ်မှတ်နေတယ်ဆိုတော့ကျွန်တော်လည်းဖတ်ပြမယ်ပေါ့နော်အဲမှာတယောက်ကရေးထားတာပလင်မော်ခွေတက်အိတ်လို့ဘင်းဖြစ်မသွားဘူးပေါ့နော်ပလင်မဲခွေအိတ်ရာဖြစ်လာမှာလို့ပြောထားရှိရဲ့အဲပြီးရင်နောက်တယောက်ကဒါမတာနဲ့နှဒောင်းနဲ့လိုက်တောင်မလိုက်ဘူးပေါ့နော်ပြီးရင်တယောက်ကဆူတောင်းပေးထားရှိရဲ့တမလာကြီးအရက်ရှိပါစေတဲ့အဲပြီးတော့ဒါအမဲယိုးကဟင်းဦးမအာမနာပေါ့နော်နောက်တစ်ယောက်ကကြတော့အဲမင်းအောင်လိုင်ကပေါ့နော်တကယ်ကြာလာလေးလေတကယ်စောက်ပေါ်ကြီးဖြစ်လာလေတကယ်ငပေါ်ကြီးပေါ့နော်ပြီးရင်ထိမ့်မနိုင်သိမ့်မနိုင်အာနာယူမှုရင်တကယ်ကုရနတ်တိစေးမရှိဘူးဆိုပြီးတော့လည်းပြောထားတယ်အဲနောက်တစ်ယောက်ကပြောထားကြတော့လူကတော့အနူနဲ့ပလွေရမှုတ်ချင်သေးတယ်ပေါ့ပြီးရင်တယောက်ပြောရလဲထိတယ်ပေါ့နော်မေလို့ကဆိုင်းတာမကောင်းတာလေနှစ်ရနှစ်လက်နေတယ်နောက်တစ်ယောက်ကလည်းဒါလူကအနူစားချင်တာတူနေတယ်လက်စုပ်ကဝှက်ချင်သေးရဲ့လက်ကမပါဘူးတရောင်းသားထမင်းကတော့ပေါ့ပေါ့ဆုပ်ကိုဘလုံးလုံးကန်တယ်ပိန်သားပိန်နေဝမ်းနှုတ်ဆေးကတောင်းနေသေးတယ်ပေါ့နော်အဲဒီလိုမျိုးကွန်မန့်နေအများကြီးပဲအများကြီးပဲဆိုတော့ဟိုသူတို့ဘက်ကဒီ post အောက်မှာလဲလာပြီးတော့ဝင်ပြီးတော့ဟောင်ရဲတဲ့လူတွေတယောက်မှမရှိဘူးပြီးရင်ဒါကျွန်တော်တို့ဒီဘက်ကတော်လန်ပြည်သူတွေအကုန်လုံးကဒီသဘောထားရှိတယ်မင်းအောင်လိုင်ကိုအယူလိုပဲတတ်မှတ်နေတယ်ဆိုတဲ့ဟာကိုဒီဟာကိုကြည်ကြအပြင်သိတာစီတယ်ပေါ့နော်အဲတကယ်ကိုလဲမင်းအောင်လိုင်ကတကယ်သမရယူလာသမရယူလဲဆိုတော့ကျွန်တော်တို့ဒီ CDM လောက်ခင်ဒါမဲပေးရတဲ့အချိန်တုန်းကအဲ့လိုပဲအဲမဖြစ်တင်တာတွေမလုတ်တင်တာတွေလုတ်ခိုင်းတာတွေလည်းအများကြီးရှိတယ်ပေါ့နော်မဲမသမားမှုတွေလုတ်ခဲ့ရတယ်လည်းရှိတယ်ဒါတွေကိုကျွန်တော်ရှေ့ပိုင်းနေမှာလဲဒါကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ CDM စစ်သားတွေရဲ့ပြပြချက်တွေနဲ့ကျွန်တော်တင်ပြထားတာအများကြီးရှိတယ်ပေါ့နော်အဲအဲ့လိုပဲအဲ့လိုမျိုးအခြေအနေတွေကိုကြုံရတဲ့အခါကျွန်တော်အထက်လူကြီးတွေဖြစ်တဲ့ဒါ viewer မှုတွေအဲဒုတမမှုတွေအားစပေါ့နော်အဲသူတို့တီးတိုးရေရွတ်တာမျိုးတွေရှိတယ်ပေါ့နော်အာဘိုးတို့ကတော့ကွာတမနာလှုပ်ချင်နေတာကွာတမနာယူနေတာကွာဆိုပြီးတော့ဒါမျိုးပြောတာရှိစစ်တပ်ရဲ့အတိုင်းဝိုင်းတစ်ခုလုံးကဒါသူ့ကိုတမနာယူနေမှန်းအကုန်လုံးကတည်ထားတယ်ပေါ့နော်ကျွန်တော်တို့ကသာအခုမှပြောကြတာပေါ့နော်အဲပြီးရင်ဒီကြားထဲမှာဒါတင်းစင်ကိုသူတမနာလှုပ်ပြီးတော့ဝင်ထိန်ဖို့အတွက်ညှိတယ်ဟုတ်ကဘယ်လုံးမလဲဘယ်လုံးမလဲဆိုတာဒါဟိုဓာတ်ခုတ်ရလက်ဝင်ရှိုးလို့ဖြစ်နေပြီပေါ့နော်ပြောရရင်တိန့်စိန်ကသူ့ကာလမှာတုန်းက तू ကအစဲခံရတာအ ਨੇ ဆုံးပုံစံမျိုးနဲ့ तू ကလှုပ်ခဲ့တာဟုတ်အဲ့တော့ကြအခုချိန်ကြမှာမရောက်လိုက်လှုပ်ထားသမျှ तू ကပြန်ပြီးတော့တာဝန်ခံရမယ်ဝင်ထိန်ရမယ်ဆိုတော့ तू ပဲထပ်ပြီးတော့အစဲခံရအောင်ရှိတာပေါ့နော်အဲ့ကြောင့်ဒါ तू လည်းညင်းလိုက်တယ်ဆိုပြီးသိရတယ်ပြီးရင်ကာချုပ်နေရာကိုလည်း तू တခြားတယောက်ကိုပေးတယ်အဲပေးတယ်ပေါ့နော်ပေးတယ်အဲ့တယောက်ကလည်းညင်းတယ်အဲကာချုပ်လုပ်ဖို့အတွက်ညံမမိသေးပါဘူးဆိုပြီးတော့ညင်းတယ်ပေါ့နော်အတကယ်တမ်းပြောရင်ဒီယာတူနေရာဆိုတာကဒီစစ်တပ်မှာရှိတဲ့အကြီးပိုင်းနေရာအကုန်လုံးကလိုချင်တက်မှတ်တဲ့နေရာအဲဒါပေမဲ့မင်းအောင်လိုင်အောက်မှာတော့မလုံနိုင်ဘူးပြီးရင်မင်းအောင်လိုင်ရှုပ်ထားတဲ့ဒါအရှုပ်ထုတ်တွေကိုသူတို့မရှင်းနိုင်ဘူးအဲဒါကြောင့်မလို့သူတို့အဲခုနလိုတခြားနီလမျိုးနဲ့ညင်းတယ်ပေါ့နော်အဲသူတို့ညံမမိပါဘူးပေါ့နော်ညံမမိတဲ့ဆောက်ဖို့တော့မှသူလုံနေသေးတာပဲဗျာသူထက်အကုန်လုံးကတော့လုံတတ်ပါတယ်ဒါပေမဲ့လည်းအကုန်လုံးရဲ့သဘောထားကဒီကောင်လှုပ်ထားတဲ့ဟာတွေကိုသူတို့ဝင်ပြီးတော့တာဝန်မခံနိုင်ဘူးအဲဒီလိုပုံစံမျိုးအတွက်တဲ့ဒါသူတို့ညင်းလိုက်တယ်ပေါ့နော်ပြီးရင်ဒီကြားထဲမှာဒါသူ့လောက်ကအကြီးပိုင်းနေအကြီးပိုင်းဆိုခေါင်းဆောင်ပိုင်းအကြီးပိုင်းနေပေါ့နော်စစ်ကောင်းဆောင်အကြီးပိုင်းနေကလည်းဒီသူတို့ရဲ့လက်ရှိရနေတဲ့ယာထူးတွေကနေနှုတ်ထွက်ပြီးတော့စစ်တပ်ကနေထွက်မယ်ပေါ့ဗျာစစ်တပ်ကနေထွက်မယ်ဆိုပြီးတော့တကယ်ကြီးလုံနေတဲ့အဖွဲ့တွေအများကြီးရှိတယ်လို့လည်းသိရတယ်ပေါ့နော်အဲ့တော့ဟိုပြောချင်တာဒီလိုမျိုးယာထူးတွေကြီးဖို့အတွက်ကိုသူတို့ကတသက်လုံးစူးစမ်းခဲ့ကြတာပေါ့နော်အပြစ်လွတ်အောင်အလူကြီးအကြိုက်ဖြစ်အောင်အဒီယာရူနေရာမြဲအောင်ဆိုပြီးတော့သူတို့နှီးမျိုးစုံတုံးပြီးတော့လုပ်ခဲ့ကြတာဒါပေမဲ့အခုလက်ရှိအနေထားရမင်းအောင်လိုင်ရဲ့လုပ်ပုံတွေကြောင့်မလို့သူတို့ရဲ့အာဏာတွေသူတို့ရဲ့ယာရူတွေသူတို့ရဲ့လုပ်ပိုင်ခွင့်တွေတောင်မှစွန့်လွတ်ဖို့ဝင်မလေးတော့ဘူးဆိုပြီးတော့ဖြစ်လာနေကြပြီပေါ့ဖြစ်ပြောချင်တာပြည်သူပဲကူပြောင်းလိုက်နောက်ဆုံးတော့ဒါအဲသူကတိတ်မကြခင်ရပိုင်းမှာလည်းကျွန်တော်တို့သတိထားမိရတခုရှိလိမ့်မယ်အဲ့ဒါဘာလဲဆိုတော့ဒါမြင့်ဆွေကပေါ့နော်ဒါကျမ်းမာရေးအခက်ခဲပါညာနဲ့ဒါသူအဲတမရယာယီတမရနေရာနေသူနားလိုက်တယ်ဆိုရဲပုံစံမျိုးသူတို့ဒါမြောက်ရီအဲမြမတန်အဲဒီသူတို့ရဲ့ဒါဝါလာဖြန် channel တွေကနေရုပ်တန်တွေကနေပြီးတော့လွှင့်တဲ့သတင်းတစ်ခုလည်းတွက်လာသေးရပါတော့အဲ့ချိန်တွေကတော့ကျွန်တော်ကသတိထားမိတယ်အဲမြောက်လိုင်းအကွက်ရွှေ့လိမ့်မယ်ပေါ့နော်ဒါပေမဲ့သူရွှေ့မဲ့အကွက်ကိုဘယ်သူမှလက်မခံတဲ့အခါနောက်ဆုံးကြတော့မြောက်လိုင်းကသူ့ကိုယ်သူပဲတမရပြန်ပေးလိုက်တယ်ပေါ့နော်တခါမှမကြဘူးအဲ့လိုမျိုးပြန်ပေးလိုက်တယ်အဲပြီးရင်ပုံနေတော့တက်လာသေးရဲ့အဲဒီဘက်ကပေးတဲ့ကောင်ကလည်းသူပဲဟိုဘက်ကပေးတဲ့ကောင်ကလည်းသူပဲပေါ့နော်အဲအဲ့လိုမျိုးပုံစံမျိုးတွေနဲ့
ဒီအခုသမဏကောက်လို့တယ်ဗောဗျာအတင်းအရမသမဏနေရာကိုယူတယ်ဗောဗျာအဲဘာနဲ့တူနေလဲဆိုတော့ तू ပဲအလုတ်ရှင် तू ပဲအလုတ်အဲ तू ပဲအလုတ်ရှင် तू ပဲအလုတ်တမပြင် तू ပဲတခိုး तू ပဲဓညာဒါမျိုးဖြစ်နေပါဗောနော်အဲ तू ပဲဒါရိုက်တာ तू ပဲဇညွန်းရေးဆရာအဲ तू ပဲဒါတရုပ်ဆောင်အဲ့လိုမျိုးပုံစံမျိုးတွေဖြစ်လာတာလေတွေ့ရတယ်ဘာပဲဖြစ်ဒီဥစ္စာကိုကြည်ချင်းအဖြစ်ဒါ तू ကဘလောက်သမဏယူနေတယ်လဲဆိုတာကိုထပ်ပြီးတော့အသိသာစီတဲ့အချက်တခုဖြစ်သွားတယ်ဗောနော်အဲပြီးတော့ကျွန်တော်ဒီတော်လိုင်းအနေနဲ့ပြောမယ်ဆိုတော့ကျွန်တော်ကတော့ဒါကောင်းတယ်ဆိုပြီးတော့ပြောအောင်ပေါ့နော်အဲကျွန်တော်ကအဲဘာဖြစ်လို့လဲဆိုတော့ main online အခုလိုမျိုးဆက်လုပ်သွားတာကပဲကျွန်တော်တို့လက်ရှိလုပ်နေတဲ့အလုပ်တွေကိုကျွန်တော်ဆက်လုပ်သွားဖို့အကြောင်းပြချက်တစ်ခုဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်နောက်ဆုတ်เสียအကြောင်းမရှိဘူးအကွက်ပြောင်းเสียအကြောင်းမရှိဘူးကျွန်တော်လုပ်နေကြအခုထုံးစံတိုင်းအလုပ်တွေကိုဆက်ပြီးတော့လုပ်သွားဖို့ပဲရှိတယ်အဲအဲ့လိုမှမဟုတ်ဘဲနဲ့သူသာတခြားနီလန်တစ်ခုခုနဲ့ပြောင်းလဲပြီးတော့အသုံးပြုလာတာမျိုးဆိုရင်ကျွန်တော်ဘက်ကလည်းအကွက်တွေလိုက်ပြောင်းနေရအောင်ပါလေရှိတယ်ပေါ့နော်အဲဒါမဲ့အခုကြတော့အဲ့လိုလုပ်เสียတော့မလိုတော့ဘူးကျွန်တော်လုပ်နေကြအတိုင်းအရှိန်ဟုန်ပြင်းပြင်းနဲ့ဆက်ပြီးတော့လုပ်သွားဖို့ပဲလိုတယ်အဲမင်းအောင်လိုက်အနေနဲ့ကသူ့မှာဘေးချက်နံချက်အနေထားတွေကိုအများကြီးကြုံနေရတယ်ဆိုတာကိုခုနပြောတဲ့ကျွန်တော်ပြောတဲ့အကြောင်းအရာတွေကိုကြည့်ရင်သိနိုင်စေတယ်ပေါ့နော်အဲစီရေးရမှာဖြစ်ဖြစ်နိုင်ငံရေးရမှာဖြစ်ဖြစ်သူ့အနေနဲ့ဘာမှကိုတော့သူသူစီမံတဲ့အတိုင်းဖြစ်မလာတော့ဘူးဆိုတဲ့ဟာကိုသိတာစီတယ်အဲဒီကြားထဲမှာသမရအောက်ယူလိုက်သေးတယ်ပေါ့နော်ဟိုငကူရင်းကလိုချင်နေတဲ့နေရာကိုသူ့မှာရလို့ပျော်နေတဲ့ဟာမျိုးပေါ့နော်ဘာဖြစ်ဖြစ်ကျွန်တော်ကတော့ကျွန်တော်လုပ်နေတဲ့အလုပ်တွေကိုဆက်ပြီးတော့လုပ်သွားဖို့ပဲလိုတယ်အမေအောင်လိုက်သူ့ဘာသူဘာပဲလုပ်လို့ဘလို့ကွက်တွေပဲရွှေရွှေရောင်းတော်လိုင်းအောင်မြင်ဖို့အတွက်ကိုဒီဇိုင်းမမတ်နဲ့ဒါလက်တွဲညီညီနဲ့ရှေ့ဆက်ပြီးစူးစမ်းကြဖို့ပဲလိုတယ်ပေါ့